ချမ်းပါနဲ့ချီယာရွှေမင်းသမီးလေးမျက်နှာညူမာကိုစိုးရိမ်နေသူပါတော်ရမနီပြောရဘူးမခေါ်ရလို့ပါလင်းနေတဲ့တွေရှိရမုန်တိုင်းတွေရှိရနိုင်ကြည့်လေတန်းခြေသာမှာအန်ကိုခဲရချစ်သူတွေမူမောင်တယောက်တည်းပါမလားချမ်းပါနဲ့ချီယာရွှေမင်းသမီးလေးမျက်နှာညူမာကိုစိုးရိမ်နေသူပါဘယ်ဦးပြမနေကဒီကြောင့်အပီလေးရဲ့ရမစားချင်မနဲ့မောင်ရဲ့ချီယာသွားခြင်းကသွားချလို့နာမုန်းနေမြေကြီးပမာဗဒါနဲ့ရွှေလူချီနေတယ်မတူတဲ့ဘဝရဲ့ပါကနာတော့မောင်ကိုပြပါကွာတော်ရမနီပြောရဘူးမခေါ်ရလို့ပါလင်းနေတဲ့တွေရှိရကြည်သာမဟန်ကိုခဲရချစ်သူတွေမူမောင်တယောက်တည်းပါမလားချမ်းပါနဲ့ချီယာရွှေမင်းသမီးလေးမျက်နှာညူမာ